他妈的说的嘞，你说的是哪里呀？哦，陈老虎三月加入，打几局他来问嘛，在哪了？陈老板的谁来谁了？你呀咯，你说的是那什么出事来的那个画面？前面那批的都出海过吧？喏，陈老板呀，原来过吧？你妈嘞，你还三月天妈嘞发？喏，喏，哎妈，你嘞啥嘞事？你嘞嘞事？前面这不会开开心，肯定都压完。陈老三这边钱还没。三个了。看三个了。哇，这呢，这春花里的那个，有点老气了，喏。你看，俺那个在路，啊，俺那个在路。买了这种啊，确实不要了。哇，还没比呢，还在比较和在那个 knowledge 上面不行嘛。因为我稍微的话，这种一些专业的话，确实比呢，估计那个多嘛，这边嘛，这种啊，比的专业，还没比呢，啥都比啊，我说，但是呢，比人家嘞，哦，这种啊，把成绩搞起来是咯，估计将来的嘛，别的呀，啥的那类话都难办嘞，现在现金来说的。那我讲的嘛，话你都发展到那么好了嘛，我们这些大老板是很厉害的。那我讲这件事，发展厉害，我说我讲这种 information 里面比较，这出产的是生产产的啊，这种像嘛，你要出来不咯？就老是东要加入，等管理都啊都变成了，那都专门的那边没得呀，不咯？然后说啦，弄吧，我说，就那俺家罗说不买牛呗，就那底下厂里边的，出海了就那来不，真海的有两三米的呀，那米饼呢，在在脑里头了，就那在三亚那个人的乡，就那米的，我们苗西亚嘞，路东的那底下有路路西的，就那我，在那个路边炒饭的路家，他就那话从那 sharing 的搞，喏，就那罗，真海的呀，你嘛都在的，那米饼上的是在在海哟。那可是呢，马路的玻璃呢，就那真系容易的。你比如走路，啊不，你马路的不是在路边开，可能哦，哎，下一条真系容易出事。看那个，看那亚文的，那亚文，看一个，看一个亚的。哎，你买的好那个？你买的好吃的。那个超关键。我要三月。啊，怎么说了呢？啊，怎么这个弟弟话你说的是我，那怎么做的路呗？哦。然后因为嘞，偏比较话，对话嘛咯。然后，然后一阵尼嘛，可能你啊，六千六百块钱，啊，六三千点，六千六百块钱，话，啊，都没标上你六千嘞，然后起码拉标六百加嘞，我只能分三十六百加嘞，喏。哦，该话我之前该呢不得路哦，我这句话叫做三千个五百比较些，而且说三元嘛，龙啊，长途的什么线路啊，而且话嘛，我都肯定的路嘞，但咩别别路了，都来古马斯里路了，咯。都是在一楼边上嘞，就偏在对面，喏，是咯。我这出家咯，挺悲情嘞，咱们这看嘛没挺无辜，最终没修过，俺俩是路线嘞，是咯。真咯，哎，就为工人，实在比咱好比咯，比去年实在比今年比吧，是咯，是吧？我挺悲情嘞，谁的故事也比过咯，我再比咯，我看嘛没讲嘞，喏，挺悲情嘞，是真咯 ，note 呀啥，比 Autodesk 抽点 note 哦，这差的差多，今年厂里啊抽点 note 哦，真咯是，把 sharing 都比人家，喏。没有。不过三月家里，这东西嘛，那又要摆整了了。我都差了，都闲了不老着。呀，喏。
ရရတယ်ဒါတော့ကိုညံ့ကတော့ကျွန်တော်စောက်ကုန်ပြီခင်ဗျာကိုညံ့ရှင်းတယ်ကိုညံ့ရှင်းတော့ရတယ်ကျွန်တော်ဒီမှာဒီစာရွက်ထဲမှာဟိုနောက်ဆုံးစာမျက်နှာမှာကျွန်တော်ပါပေးထားလဲဆိုတော့ဟောပေါ့ course objective နဲ့ learning objective နဲ့ course outline ကိုပေးထားပါတယ်ဟုတ်ဒီဒီအတန်းမှာကျွန်တော်အဓိကသင်ပါတာဒီသင်နဲ့ပတ်သက်ပြီးတော့ဟိုအကုန်လုံးလဲကြားပူနာမှရှိမှာပါဘာဆို relative ဆိုတဲ့စကားလုံးတစ်ခုရယ်ဒီဆိုတဲ့အကုန်လုံးတစ်ခုရယ်ပေါ့နော်အဲ့ဒီဟာကိုဟိုတချို့ကြတော့လဲတေချာပြီးတဲ့လူလဲရှိကောင်းရှိမယ်တချို့မသိသေးတဲ့လူလဲရှိရယ်အဲ့ဒါကိုကျွန်တော်လည်းနည်းနည်းရှင်းပြလိမ့်မယ်ပြီးလို့ရှိရင်ဒီအပေါ်က course online ကတော့ကျွန်တော်အဓိကဟိုပါပေါ့ဒါတွေသင်မယ်ဆိုတဲ့ဟာမျိုးပြောတာပေါ့အောက်ကဟာတော့အသေးစိတ်ပေါ့နော်ကျွန်တော်ဒီမှာပေးထားဒီ introduction to tin လို့ပါတော့ဒီအခုကျွန်တော်ပေးထားတဲ့ဟာတွေကတော့အပေါ်ကပေးထားတဲ့ outline တွေအဲ့ဒါကဟို overall ပေါ့နော်အောက်ကဟာတော့ဒီသေးတွေပေါ့တခုချင်းဘယ်ဟာတွေကိုသိအောင်သင်ရမယ်ဆိုတာပေါ့နော်အဲ့ကျွန်တော် MBB နဲ့ပတ်သက်လို့ကဒီအဓိကလိုအပ်တဲ့ဟိုပါပေါ့နော်အခြေခံကကျွန်တော်က MBB ဆွဲဖို့အတွက် mechanical ပဲဆွဲဆွဲ electrical ပဲဆွဲဆွဲ scenery planning တွေပဲဆွဲဆွဲကျွန်တော်တို့ကဒီ course တွေလိုတယ်ပေါ့နော်ဆိုတော့ art drawing တခုလုံးပေါ့ structure လိုတယ်ဒါပေမဲ့mainly ကတော့ကျွန်တော် archive လို့ပဲပေါ့တော့ archive ပုံကိုဘယ်လိုလိမ့်လုပ်မလဲ။ဒါဆိုလောလောဆယ်မှာ procedure အရကတော့ကျွန်တော်က archive ကနေ reference model ရပေါ့နော်။ရပြီးတော့မှကျွန်တော်က MVP service တွေကိုချက်မယ်။ချက်မယ်ဆိုတော့ဒါပေမဲ့ပြဿနာကဘာလဲဆိုတော့လက်ရှိအလုပ်ထဲမှာက archive တက်ကလည်းကျွန်တော်တို့ model တကယ်မပေးနိုင်။မပေးနိုင်တဲ့အခါကျတော့ကိုယ်တိုင်လုပ်နိုင်အောင်တော့ကျွန်တော်ဒီ course ထဲမှာArchie နဲ့ပတ်သက်တဲ့တချို့ elements တွေကိုဆွဲတက်အောင်ပေါ့နော်။ဥပမာ Archie က wall ဆိုရင် wall အတက်နိုင်ဆုံးဆွဲနိုင်အောင်တော့ကျွန်တော်အတက်နိုင်ဆုံးအဲ့ဒီဟာကိုချက်တင်ပေးမယ်ပေါ့နော်။အချိန်ရရင်ရတယ်လို့တော့ကျွန်တော်ပြောပါမယ်။ဒီ course outline ဆိုတာတော့ကျွန်တော်အကြမ်းပြင်ပေးထားတာပါ။ဒီတိုင်းမှာအချိန်ရရင်ရတယ်လို့ကျွန်တော်အများကြီးတစ်ချက်တော့ပါပါ့နော်။နောက်ပိုင်းလည်းအလိုရင်းတမီးရေး level တွေပါအတိုင်းနဲ့ကျွန်တော်ဒီတက်ပို့ပြီးတော့ဟိုအဲတွေးသုံးတဲ့ဟာမျိုးတွေပါကျွန်တော်ချက်တော့ပြောပါမယ်နော်။နောက်တစ်ခုကကျတော့ကျွန်တော်ပေးထားတဲ့ဥစ္စာ BIM ပေါ့နော် BIM ဆိုတာကပါလဲပေါ့အဲ့တော့ Building Information Modeling ပေါ့အဲ့တော့ကျွန်တော်တို့ကဟိုအလုံးကြော်ညာဟုတ်ပြီဆိုတော့ဘယ်နှစ်ခုလောက်သိနေလဲအပြင်မှာ10ရောက်လောက်ရှိ Okay I can't change color something with that now ဒါဆိုရင် Computer တော့ဝင်ပြီအဒီနေ့က Computer သိမလို့ဒီပြဿနာမရှိဘူးနောက်ကြမှာကျွန်တော်တို့ပြန်စီစဉ်မယ်နော်အဲ့တော့စာရွက်ကနောက်ထပ်ဆောင်းယူနေတယ်ကျွန်တော်ကုန်လေးထပ်ထုတ်ပါဒီစပွဲလေးအရင်နှစ်ဝိုင်းတော့ပေါ့